အားလုံးပဲမင်္ဂလာပါရှင်။စာရေးဆရာမမရင်ရင်ရဲ့ပျော်ရွှင်ခြင်းတကားပေါက်ဆိုတဲ့စာအုပ်လေးကိုဆက်ပြီးတော့ဖတ်ပြချင်ပါတယ်။ခေါင်းစဉ်နံပါတ် 17 စီးချက်တမိဤစာချစ်သူနေမယားတွေဆိုတာဘေးမျက်လုံးနဲ့ညာမျက်လုံးလိုပါပဲ။အမြင်တွေကြည်လင်စွာမြင်နိုင်မှုဆိုတာမျက်စိနှလုံးစလုံးဖွင့်ထားဖို့လိုပါတယ်။ဘယ်မျက်လုံးပိတ်ပြီးညာမျက်လုံးတစ်ဖက်ထဲနဲ့ကြည့်မယ်ဆိုရင်ပြင်ပရှုခင်းတွေကိုမြင်တော့မြင်ရပါလိမ့်မယ်။ဒါပေမဲ့ကြည်ကြည်လင်လင်လှလှပပတော့မြင်နိုင်မှာမဟုတ်ပါဘူး။တစ်ဖက်မျက်လုံးမရှိတော့တဲ့အခါနောက်မျက်လုံးတစ်ဖက်အနေနဲ့မြင်တော့မြင်ရပါလိမ့်မယ်။ဒါပေမဲ့မြင်တဲ့အမြင်ဟာတိတ်တော့အားရမှုရှိနိုင်မှာမဟုတ်ကြပါဘူး။စီးချက်ညီပြီးအတွဲညီတဲ့အတွဲတွေကြတော့မျက်လုံးလေးတွေတိုင်ပင်ကိုက်ဆရာမလို့ပဲအဖွင့်အပိတ်ကိုညီညီညာညာညှိဆရာမလို့တော့ဒီလိုမျိုးပေါ့။နားလည်မှုနဲ့ပိတ်ချိန်တန်ပိတ်ဖွင့်စဉ်တန်ဖွင့်မျက်တောင်ခက်ချိန်တန်ရင်ခတ်လိုက်တာပါပဲ။နေအရင်စပိတ်လို့ငါအရင်စပိတ်မယ်ဆိုတာမျိုးညင်းခုန်မနေတော့ပါဘူး။တရားရာခိုင်နှုန်းအဖြစ်ချစ်ဖို့ဆိုတာမဖြစ်နိုင်ပါဘူး။တယောက်ကို50ရာခိုင်နှုန်းစီပဲဖြည့်အောင်ဖြည့်ပါ။တယောက်ပေါင်းရင်တရားပြည့်ပြီဆိုရင် perfect life လေးပါပဲ။တင့်မျက်လုံးလေးတစ်ဖက်ရောလောကကြီးကိုကိုယ်နဲ့စီးချက်ညီညီကြည့်နိုင်ပြီလား။ခေါင်းစဉ်နံပါတ်12တိချင်းမတိချင်းဤဌာနာချက်တချို့လူတွေကလိန်နေတယ်လိန်နေမှန်းတည့်ရက်နဲ့မတိချင်အောင်ဆောင်းလိုက်ရတယ်တချို့လူတွေကအချင်းယုတ်ကြတယ်အချင်းယုတ်မှန်းတည့်ရက်နဲ့မျက်နှာပြက်မရလို့အသိခံနေလိုက်ရတယ်တချို့လူတွေကလိန်များတယ်လိန်များမှန်းတည့်ရက်နဲ့မကောင်းတက်လို့မျက်စိတစ်ဖက်ပိတ်နေလိုက်ရတယ်တချို့လူတွေကတိတ်အပြောကောင်းတယ်မဟုတ်မှန်းတည့်ရက်နဲ့နားထောင်ကောင်းကောင်းနဲ့ကြိတ်ယုံလိုက်ရတယ်တချို့လူတွေကဟန်ဆောင်ကောင်းတယ်ဟန်ဆောင်နေမှန်းတည့်ရက်နဲ့ကိုယ်ပါမတိချင်အောင်ဆောင်းလိုက်ရတယ်လူလောကကြီးဟာအယမ်းရှုပ်ချွေးပါတယ်တိနေပေမဲ့လည်းမတိချင်အောင်ဆောင်းလိုက်ရတာကပိုကောင်းတယ်လို့မြင်နေပေမဲ့လည်းမမြင်ချင်အောင်ဆောင်းလိုက်ရတာကပိုပြီးငြိမ်းချမ်းပါတယ်အဖြစ်မထွက်တဲ့အရာတစ်ခုကိုထိုင်သွက်ချက်နေလဲဘာမှမထူးလာတာတွေရှိတတ်ပါတယ်ကိုပြုတ်ပြင်လို့မရမဲ့တူတူတစ်ခါတလေညနာလေးလွှဲနေတာကပိုပြီးကောင်းပါတယ်ခေါင်းစဉ်နံပါတ်13ဖြစ်ပြက်ကိုအနာကနေအမြဲရှိနေကြတယောက်ယောက်များရုတ်တရက်ထွက်ခွာသွားလို့ဘာကြောင့်ထွက်ခွာသွားရတာလဲဆိုတော့မိကုံးကိုချက်ခါတလဲလဲမမေးပါနဲ့ချက်ခါတလဲလဲလဲထိုင်တွေးပြီးအဖြေမရှာပါနဲ့သူဟာတငယ်ချင်းလဲဖြစ်နိုင်တယ်လို့ချစ်သူရည်စားလဲဖြစ်နိုင်တယ်လို့ယောက်ျားလေးဂျာမမဟုတ်မိန်းကလေးကြောင့်လဲဖြစ်နိုင်ပါတယ်ထွက်ခွာချိန်တည်းရင်အသက်ကြီးကြီးငယ်ငယ်ဂျာမမရွေးဘသူမဆိုလူလောကကြီးကနေတောင်ထွက်ခွာသွားတာဂျမတာဖြစ်နေပါပြီအသက်ရှင်ရဲ့ကိုနဘေးကနေကြောခန့်ထထသာလောက်တော့စာမဖွဲလောက်တော့ပါဘူးခေါင်းစဉ်နံပါတ်14အချစ်မီတချို့မိန်းမတွေဟာသူများမိန်းကလေးတွေလိုအချစ်မခံရဘူးခရုမဆိုင်ခံရဘူးဆိုပြီးတော့ all hit news နေတက်တယ်တကယ်တမ်းသူများမိန်းကလေးတွေမိန်းမပီတာစွာဘလို့နေချိန်ပြီးသူအချစ်ပေါ်ဘလို့ခရုဆိုင်နားလည်မှုတွေပေးတယ်လဲဆိုတာကိုတော့မလေးလာကြဘူး news မှုများပြီးတဝင်းတလုံးနဲ့မိန်းမတွေဟာဘလောက်အကြီးတန်တယ်လဲဆိုတာဒီမိန်းကလေးတွေမသိကြဘူးတခါတလေမှာကိုယ့်ဘက်ကလိုအပ်မှုတွေကိုလည်းမြင်အောင်ကြည့်တတ်ရပါသေးတယ်ချစ်တာနဲ့တိခဏအတိုင်းတရှိတယ်ဆိုတာမမေ့နဲ့။ဘောင်တစ်ခုလွန်သွားလို့ဆက်လက်တီးမခံနိုင်တော့ရင်အနာကထွက်ခွာသွားတတ်ပါတယ်။ခေါင်းစဉ်နံပါတ်15တန်မိုးတချို့လူတွေကိုလက်လွတ်ဆုံးရှုံးသွားရတော့မှသူတို့တွေဟာကိုယ့်အတွက်တန်မိုးရှိမှန်းတိလိုက်တဲ့အခါနောင်နာတွေရမိတတ်ကြပါတယ်။တချို့လူတွေကိုတော့လက်လွတ်ဆူရှုံးလိုက်ရတော့မှသူတို့တွေဟာကိုယ့်အတွက်တန်မိုးမရှိမှန်းတိလိုက်ရတဲ့အခါပေးဆက်ကုန်ဆုံးခဲ့တဲ့အချိန်တွေအတွက်နှမျောနောင်နာရမိတတ်ကြတယ်။ထို့သူတွေဟာတငင်ချင်းလဲဖြစ်နိုင်တယ်လို့ချစ်သူခင်သူဘသူမဆိုဖြစ်နိုင်ပါတယ်။ခေါင်းစဉ်နံပါတ်16လန်ကိုရှောက်ရမဲ့လက်ဟာမှန်ကန်ပါတယ်လို့ယူဆတဲ့အကျွမ်းခိုင်မာတဲ့အဆုံးဖြတ်ချက်ချပြီးရှေ့ဆက်ကြတာမျိုးတွေရှိတတ်ပါတယ်။အလွယ်လန်းဖြတ်လန်းတွေမဟုတ်ဘူးဆိုရင်တော့တင်မှန်ပါတယ်ဆက်လျှောက်ပါ။တချို့တွေကခုံပြန်ကြော်လှားပြီးရောက်ချင်တယ်။တချို့တွေကဖြည်းဖြည်းမမှန်လေးပဲသွားချင်တယ်။တချို့တွေကလန်ခီးတစ်လျှောက်ကြုံတွေ့ရမယ်။အခက်အခဲတွေကိုကြုံတွေ့ပြီးငုတ်တုတ်ထိုင်ငိုင်နေတတ်တဲ့သူတွေလည်းရှိတတ်ပါတယ်။မတူညီတဲ့လူတွေကြားမှာမတူညီတဲ့အီမန်းချက်တွေရှိတယ်လို့သွားစရာလန်းတွေလည်းမတူညီကြပါဘူး။ကိုသွားလန်းနဲ့မတူလို့ဆိုပြီးရန်သူလို့လည်းတတ်မှတ်လို့မရပါဘူးသူတို့တွေကိုလိုက်လံကယူဆိုင်နေတာချက်သူလန်းသူလျှောက်ကိုလန်းကိုလျှောက်ချီလန်းတွေမှန်နေဖို့ပဲလိုပါတယ်ခေါင်းစဉ်နံပါတ်19ခံစားမှုအရေးပြင်ပမမနဲ့လူလောကကိုရောက်ရှိလာခြင်းဟာတနည်းနေမတရားတဲ့အကြောင်းရင်းတွေကိုထက်တလဲလဲတွေးဖို့မဟုတ်ပါဘူးကိုယ့်ပေါ်မကောင်းတဲ့ဒုတိယကိုအတွက်အချင်းချင်းခံစားငိုကြွေးနေဖို့မဟုတ်ပါဘူးအမိဝမ်းထဲကထွက်လာကလေးကငိုတင်းတလောက်ငိုခဲ့ပြီးပါပြီဒီတော့ကိုလှုပ်တဲ့အလုပ်ကိုလှုပ်ပြီးခံစားဖို့ထိုက်တန်မှလိုက်ခံစားပါ
ခေါင်းစဉ်နံပါတ်၁၈ဆရာတိတ်တော်ရဲ့မိမရရဲ့နောက်ကွယ်မှာသူမတို့ကိုဒီလိုကြောင်အောင်ပန်ပိုးပေးတဲ့ယောက်ျားတွေရှိတတ်ကြပါတယ်။ကို့အနားမှာရှိနေတဲ့ကို့ရဲ့မိန်းကလေးဟာရခင်ချက်ပို့ပြီးစံခိုင်စွာရက်တည်နိုင်ပြီးဆက်ဆံရေးတွေမကြောစပြုနေပြီဆိုရင်မိမမဆန်တော့ဘူးအကျဉ်းသာတရားမရှိတော့ဘူးနူးညံ့မှုမရှိတော့ဘူးလို့အရင်ဆုံးအပြစ်တင်ဝေဖန်လိုက်ပါလား။ဒီလိုချင်းရင်မှားသွားလိမ့်မယ်။မိန်းကလေးတွေကဝေးရပါပင်ကိုအခံကိုကနူးညံ့ပြော့ပြောင်းတဲ့စိတ်သဘောထားတွေရဲ့အားငယ်မှုတွေကရှိပြီးသားပါ။ဘသူကမှယောက်ျားတွေနဲ့ရင်ဖောင်တန်းပြီးမိမကြံမဲ့အရှိကနေဥဆောင်ဥရွက်မလုံးချင်ကြပါဘူးကြော့ကြော့လေးနေပြီးလှလှပပလေးပြင်နုနုညံ့ညံ့လေးနဲ့ဘဝကိုတတရရမကြောက်မကြဖြတ်တန်းချင်ကြတာကြီးပါပဲဒါပေမဲ့ဘဝရဲ့အကြောင်းအတရားတွေအမျိုးမျိုးကြောင့်ကိုမျောမှန်းထားသလိုမဖြစ်လာတဲ့အခါမရဲရင်စင်လဲရဲရင်လိုက်ရပါတယ်ရှေ့မထွက်ချင်ရင်လဲရှေ့ထွက်လိုက်ရပါတယ်ကြောက်ပင်မဲ့လဲကြောက်စိတ်တွေဖြောက်ပြီးရှေ့တိုးလာရပါတယ်ဒါရီအားလုံးဟာသူမတို့တွေဖြစ်ချင်တာလှုပ်ချင်တာတွေဟုတ်ချင်မှဟုတ်ပါလိမ့်မယ်။ဒါပေမဲ့သူတို့အနာမှာရက်တိကောက်ွယ်ပေးပြီးရှေ့ထွက်မဲ့သူမရှိတဲ့အခါအနာမှာရှိတဲ့သူကရှေ့ထွက်ဖို့ဘရောမမလုပ်တဲ့အခါသူတို့ဟာမိမတွေဆိုတာမေ့သွားပြီးမဖြစ်မနေလှုပ်တဲ့နာတွေကိုဥဆောင်လှုပ်ကင်လိုက်ရပါတယ်။ဒီလိုလှုပ်ကင်နေတာမျိုးကိုမိမမပီတလိုက်တာလို့ပြစ်တင်ဝေဖန်နေမှချက်ကိုများဘာတွေလိုအပ်နေပြီလဲလို့တစ်ချက်လောက်အတွင်းလေးဝင်မိဖို့ကောင်းပါတယ်။ငါဘာတွေများတောင်းဝင်မကြည့်ဘူးလဲ။ငါဘာတွေများလှစ်ဟင်နေပြီလဲ။ငါဘာလို့နောက်ကျကြံနေခဲ့ရတာလဲဆိုတာလေးတွေကြွေးမိဖို့ကောင်းပါတယ်။ကိုနာကမိန်းကလေးအရင်နဲ့မကြူပဲပုံပြီးထက်မြက်တက်လက်လာပြီဆိုရင်ကိုရဲ့ချွရင်ချက်လေးတွေကိုအရင်ဆုံးစဉ်းစားကြည့်မိဖို့ကောင်းပါတယ်။တချို့မိန်းကလေးတွေကရှိပါတယ်။လိုချင်တာကိုတကြီးကြီးတောင်းနေတာချက်တစ်ခေါက်နှစ်ခေါက်အရေးအောင်ပြလို့မှဖြစ်မလာရင်လေးကုန်ခံပြီးထက်ချက်မပြောတော့ဘဲကိုလိုချင်တာဖြစ်ချင်တာကိုကိုရိုင်းလုပ်ပြလိုက်ကြတာရှိပါတယ်။အရင်ကချက်ပိုတော်လာတယ်ပိုကြံ့ခံလာတယ်ပိုထက်မြက်လာပြီဆိုရင်သူတို့နာမှာရက်တိပေးနေတဲ့ယောက်ျားတယောက်ရဲ့ကောင်းမှုကြောင့်လည်းဖြစ်နိုင်ပါတယ်ဂျေဆုတင်လိုက်ပါသူတို့ကြောင့်နာသူတို့မရှိတဲ့ရည်တည်နိုင်အောင်လမ်းချောင်းပြတင်ပြပေးသွားတယ်သွေဝိုက်နီလန်ပေးစရာတွေကိုခေါင်းစဉ်နံပါတ်၁၉ essential လူတွေဟာထူးဆန်းပါတယ်တခါတလေနဲ့အချိန်တော်တော်များများမှာတခြားသူရဲ့မရှိမဖြစ်လိုအပ်တဲ့သူဒါမှမဟုတ်ကိုယ့်ကိုလိုအပ်နေတာကိုဖြစ်စေချင်ကြတယ်ကိုယ့်ကိုသူကလိုအပ်နေမှကိုဟာတမိုးရှိတဲ့သူတရားလို့ယူဆကြတယ်ကိုယ့်ကိုယ်ကိုလည်းသူများကကိုယ့်ကိုမရှိမဖြစ်လိုအပ်နေဖို့အတွက်တွားရောက်ကြိုးစားနေလေရှိကြတယ်ကိုယ်ကြိုးစားနေတာကကိုယ့်ဘဝကြိုးတက်ဖို့အတွက်အတ္တိပညာဘဟုတုတအတွက်မဟုတ်ကြတာတွေကများနေပါတယ်တချို့တွေကြပြန်တော့သူများကအလိုရှိမှာကိုကြောက်ကြပါကိုဟာအတုံးတင်မှန်သိရင်ပိုလုပ်ရတဲ့အကျွမ်းပင်မခံရမှာကိုကြောက်ကြပါတယ်ဒီအတွက်ကိုကိုအလိုရှိတာများလာပြီလုပ်ရတာများလာပြီဆိုရင်နောက်တလန်းဆုပ်ပြီးချောင်းတချောင်းမှာနောက်တစ်ခါကိုကိုမမြင်အောင်ဆိုပြီးတွားနေလေးရှိကြပါတယ်တချို့တွေကြတော့ကိုကိုအလိုရှိလာတဲ့အခါဝမ်းပန်းတသာကူညီပေးတတ်ကြပါတယ်နောက်တစ်ခါချက်မှန်အလိုရှိဖို့အတွက်လဲမျောလင့်ချက်တွေမထားဘဲလှုပ်ဆရာရှိရာရေးကိုစေတနာပပလှုပ်ပေးလိုက်ကြပါတယ်သူ့ကိုနေရပေးမှမပေးမှကိုလည်းမပူပင်တဲ့အတွက်သူ့လုံတဲ့သူအေးစိတ်လောက်ကင်သွားကြတာမျိုးတွေလည်းရှိကြပါတယ်စိတ်ထားတတ်တဲ့အခါကိုကိုလိုအပ်နေဖို့အတွက်ဥတည်မှုတွေမထားတော့ဘဲကိုကပဲလိုအပ်နေသူကိုလိုက်ရှာပြီးကိုကြီးဆောက်ရှောက်မှုတွေလုပ်ကြပါတယ်အရာအလုံးဟာပေါ့ပေါ့ပပပဲကောင်းပါတယ်ခေါင်းစဉ်နံပါတ်20ခြေလမ်းမှန်ဘလောက်ပဲစိတ်နှင်ထားပါစေကိုကနစ်နစ်ကကရှိနေပေမဲ့လဲသူခံစားချင်ပြီးမှခံစားရပါလိမ့်မယ်ဘလောက်ပဲစူးစားပါစေစိတ်ရောကိုပါမြုပ်နှံပြီးလောက်ကင်ပေးနေပေမဲ့လဲကိုကိုပေတော့အခါမှလှုပ်ရည်ကရင်ရှိတယ်လို့မမြင်တဲ့သူတွေလည်းရှိပါလိမ့်မယ်ဘလောက်ပဲရိုးသားပါစေကိုကဖြူစင်စွာနေထိုင်ပြုမူနေပေမဲ့လည်းမလိုသူကတော့ကိုကိုညစ်ပတ်တယ်ကြီးပြောနေမှာပါပဲဘလောက်ပဲမှန်ကန်နေပါစေကိုလမ်းကြောင်းမှန်မှန်သွားနေပေမဲ့လည်းကြည့်မရတဲ့သူတွေလည်းရှိမှာပါပဲကိုဟာဘသူအတွက်အသက်ရှင်နေရတာလဲဆိုတာသိရင်ကိုသွားရမယ့်လမ်းကိုဖြောင်းဖြောင်းတန်တန်သွားနိုင်ပါလိမ့်မယ်ကိုအတွက်အကျိုးမရှိတဲ့ဘေးပိယောကတွေကြောင့်နေတော့ကိုခြေလမ်းတွေကိုရက်တက်လိုက်မယ်ဆိုရင်ထိခိုက်ရမယ့်သူဟာကိုကလွယ်ပြီးချမ်းမရှိနောက်တစ်ပိုင်းမှာပြန်တွေ့ကြမယ်နော်